မင်္ဂလာပါဗျာကျွန်တော်တို့ဟိုလူတယောက်အောင်မြင်လာပြီဆိုရင်လေတတိထားမဲ့အရာရှိတယ်ဗျာကျွန်တော်လေကျွန်တော်ဝါသနာပါလို့တချင်းခွေစလောက်တော့ခါကြတော့လေကျွန်တော်တဟာအောင်နဲ့ကျွန်တော်စတင်ရင်းနှီးတဲ့အချိန်မှာတဟာအောင်နဲ့ကျွန်တော်နဲ့ပေါင်းလာတင်လာတာကျွန်တော်တို့ဒီခွေစလောက်တဲ့ချိန်ကနေစပြီးမအောင်မြင်ခင်ချိန်ထိအားကျွန်တော်တို့နှစ်ယောက်ကြားမှာဟိုတတ်ဝင်မဲ့သူမရှိဘူးတော်တော်အဆင်ပြေတယ်ဒါအောင်လည်းအရန်ကိုစိတ်ထားဖြူရဲကောတော်တော်ကိုဖြူပါတယ်ကျွန်တော်ဖြူတာထက်ကိုသူပိုးပြီးတော့ဖြူတယ်ဒါကျွန်တော်လုံးဝအမှတ်ခံတယ်အဓိကအဲ့လိုဖြူတယ်ဟုတ်တယ်ကျွန်တော်တို့စီးပွားရေးလောကလူကသူဖြူတာကိုမြင်ရတယ်လေကျွန်တော်ကအမှုပညာနယ်ပယ်မာတာကျွန်တော်ကအားတာစီဝိုင်းနေပဲမှာကျွန်တော်တို့ကလူကြီးလေတယ်ကျွန်တော်တို့ကဝင်းဝေးဘလို့ရအောင်ရှာမယ်ဆိုတဲ့ဟာလေကျွန်တော်ကလူကြီးလေတယ်တဟာအောင်နဲ့ကျွန်တော်နဲ့တွေ့တဲ့အခါမှာ तू ဟာစီဝိုင်းနေပဲမှာရောနုပညာပေါ်ထားတော့စိတ်ကောအင်မတန်မှယူသားတယ်ကျွန်တော်ကြည့်လိုက်တဲ့အခါကျွန်တော်နုပညာစိတ်နဲ့ပတ်သက်ရင်ကျွန်တော်လုံးဝယူသားတယ်ကျွန်တော်ကိုကျွန်တော်သိတယ်သူ့လိုပဲကျွန်တော်ယူတယ်နုပညာနဲ့ပတ်သက်ရင်ကျွန်တော်ယူတယ်စီဝိုင်းနဲ့ပတ်သက်ရင်ကျွန်တော်တို့ကတဟာအောင်ထက်အများကြီးလေလူတွေစက်တန်ပြောဆိုနေထိုင်တဲ့အခါမှာအများကြီးသားတယ်ဒါကျွန်တော်တကယ်ချင်းကဘယ်လိုပြောရမလဲဆိုတော့အင်တာမယူသားဖြူစင်တဲ့လူတယောက်ရှာဖို့မျက်ပေါက်သွားပြီစီဒီနုပညာနဲ့ပတ်သက်ပြီးလဲငွေကြီးဈေးမလွန်အဲဒီဟာပေးနိုင်မှာဒီတချင်းစူမယ်ဆိုရင်လဲစူရမယ်ဆိုလဲဖြစ်မခံဟိုတန်တန်ကြီးပေးချင်လဲယူမယ်မပေးလဲမပေးနိုင်ဘူးလားစူသူ့မှာရှိတဲ့ပတ်စံလေးနဲ့တော့ကုညင်ကုညင်ဒါမျိုးလူဒီလိုဖြူတဲ့သူတော်မှကျွန်တော်တချင်းစအောင်မြင်လာတဲ့ချိန်မှာဒါအောင်နဲ့ကျွန်တော်နဲ့ကိုခွာကွဲအောင်တက်ဝင်လာတဲ့လူတွေအများကြီးပဲဗျာကျွန်တော်ကိုယ်တိုင်ဒါအောင်ကိုတွေ့ကျင်ပါတယ်ဆိုလို့ကျွန်တော်ကိုယ်တိုင်ချိတ်ပေးလိုက်တဲ့ကျွန်တော်မိတ်ဆွေတွေရတော့ကျွန်တော်နဲ့ဒါအောင်နဲ့ကွဲချောင်းတရားတွေဖန်တီးတယ်အိုးစရာအရင်ကောင်းတယ်ကျွန်တော်ချိတ်ပေးတာဒါအောင်နဲ့တွေ့ပြီးတော့ဒီလိုမှဒါအောင်ကိုတချင်းမှန်ဒီလိုမှနော်သူ့ဒီလိုမျိုးသွားမပြောနဲ့နော်ဒီလိုမျိုးကျွန်တော်ကြံပေးပြီးတော့မှတကယ်ချင်းငါမိတ်ဆွေတကယ်ချင်းဒါငါနဲ့ဘလူတွဲလောက်ခဲ့တဲ့လူဒီလိုမျိုးလေးတွေလောက်ပြီးကျွန်တော်ချိတ်ပေးခဲ့တဲ့သူတွေအများကြီးပဲဒါပေမဲ့အဲ့ဒီလူတွေကပဲကျွန်တော်နဲ့တဟာအောင်နဲ့ကိုခွာကွဲအောင်ဖန်တီးခဲ့ကြတယ်အဲ့မှာကျွန်တော်အောင်မြင်လာတော့ကျွန်တော်စီကိုရောက်လာတယ်ထိုးသူတွေရပဲပြောတယ်နော်ထိုးသူတွေရပဲမင်းအောင်မြင်တာခုမင်းတချင်းနေပေါက်တာအေးမင်းတော်လို့မင်းနာမဆိုခင်ခုတဟာအောင်ခုနာမည်ကြီးတဲ့ဆိုလိုဒီလာအပ်တယ်တော့တဲ့တဟာအောင်ဘလို့လို့နာမည်ကြီးမှာဘယ်လူကလာဝင်မှာအေးမင်းအောင်မြင်လို့မင်းပေါက်သွားလို့သူဟုတ်တချင်းနေရောင်းရတာတဲ့ကျွန်တော်အဲ့လိုပြောလာတယ်မင်းကြောင့်ဒီကောင်နာမည်ကြီးတယ်တဲ့ကျွန်တော်ကသိတာပေါ့ဘာဖြစ်လို့သိတာလဲဆိုတော့ဘယ်တော့မှတယောက်တည်းမပြီးဘူးတင်းစီကတယောက်တည်းမပြီးဘူးဆိုလိုတယောက်တည်းမပြီးဘူးအတီးသမားတွေအတီးသမားတွေလည်းမပြီးဘူးအတန်ဖန်းတဲ့ engineer ရှိတယ်ဒါလားမပြီးသေးဘူး missing ဆွဲပေးတယ် miss sound ဆရာရှိသေးတယ်ဒါလားမပြီးသေးပါဘူးဗျာဒီတချင်းတွေကိုဖြန့်ကျက်ပေးမယ်ပြီးတော့ဒီတချင်းတွေကိုထုတ်လွှင့်ပေးမယ်ကျွန်တော်တို့ဖက်ဖက်ကဝိုင်းဝန်းပေးတဲ့ advan နေပြီးတော့ဒီတချင်းကိုကျွန်တော်တို့အကျိုးဆောင်ပေးတဲ့ဦးသိန်းကျော်တို့လို့ပေါ့စီစဉ်သူတွေပြီးရင်ဒီတချင်းတွေကိုဟိုကြော်ညာတွေထည့်ပေးပြီးတော့ကျွန်တော်ကြောင်ညာရှင်လေးဖြန့်ကျက်နိုင်ဖို့တော့ဟိုတချင်းလေးတွေရိုက်နိုင်ဖို့တော့နောက်ကနေပန်ဖို့တာအများကြီးပဲဒါရင်းမဲလားဘယ်ဟုတ်မလဲပြိတက်ရှိသေးတယ်အများကြီးပဲဆက်ဆက်သူတွေဒါတွေကိုတယောက်ချင်းနေကျေးဇူးတင်မယ်ဆိုရင်ခမလက်ချိုးရည်လို့မပြီးဘူးအဲ့ဒါကိုငါကြောင်မင်းကြောင်လို့အဲ့လိုနဲ့ခွာခွဲလာတဲ့ခါမှာညံနေခါမယ်အဲ့မှာကျွန်တော်နဲ့တဟာအောင်နဲ့ကမတိမတာလေးခွာခွဲလာကျွန်တော်ကမတိဘူးပွဲတွေစိုးနေကျွန်တော်ကလည်းပြောရမယ်ဆိုတဟာအောင်ကအယံမာနာကြီးတယ်။နုပညာပေါ်မှာအယံမာနာကြီးတယ်။ဖြူတဲ့ပေါ်မှာဒီနုပညာနဲ့ပတ်သက်ပြီးသူ့ငွေကြေးပေးလို့မရ။တကယ်ချင်းငါဒီလိုတချင်းလိုက်လို့ပေးတယ်။စီရီယိုတကယ်ငါလိုက်လို့ပေးဦး။ငါမဆိုတတ်ဘူး။မင်းဘလူလုတ်ပေးရမှာ။မင်းကအကျန်းဆိုပေးဦး။ तू လိုက်ဆိုပေး။တကယ်ချင်းကဒီနေ့တော့မင်းမုံဘူးလေး2000တော့တော့ယူပါ3000တော့ပဲ။ပေါ်မှာပေးနေထိုးခါမှာ။အဲ့လိုလုပ်လို့မရဘူး။အဲ့ကြကျုံကခက်ခဲဘူးလား။တကယ်ချင်းစီးပွားရေးကလည်းမရှိဘူး။ကိုယ်ဝိုင်းဝိုင်းမိုင်နဲ့နေရတာလည်းမဟုတ်ဘူးဗျာအကြကျုပ်ကဘယ်လိုလဲလောကတွေ့ဝိုင်းသောနည်းတွေနဲ့ကျုပ်အိမ်မှာပညာသင်ပြီးဖိုင်မှာပညာသင်တငယ်ချင်း
မင်းဒါတီးဆရာမအောင်မင်းတော့မင်းပညာတက်ပြီးလှုပ်စားလို့ရတယ်ဟောကျွန်တော်စီမှာလာစားရတယ်ပညာရတယ်ဒီလိုလေးတော့ဒီလောက်ပဲထောက်ပေးလို့ရတယ်ငွေတိုင်းပေးလို့မရတဲ့အကောင်အိုက်ကောင်အဲ့ဒါဆိုလူပညာနဲ့ပတ်သက်ပြီးတော့ငွေပေးလို့လိုက်လို့ပေးရတာမျိုးသူခံစားမှုကအဲ့လိုရှိတယ်ကျွန်တော်ဝိုင်းနေအများကြီးရှိတာလုံးဝမနေပါဘူးခင်ဗျာကျွန်တော်တငယ်ချင်းဝိုင်းနေမှာလာတာပြီးနေတယ်တငယ်ချင်းအားလို့တစ်ခါတည်းကကြာတော့ကျွန်တော်ပြောပါတယ်ငါတငယ်ချင်းအားတို့အမိလေးပါလေရှိတော့တိုးတာတာလွယ်တာပေါ့ကွာတစ်ခါတည်းကတငယ်ချင်းအားလို့အကူညီရတယ်ယူရတယ်ကွာလို့မေတ္တာစေတနာနဲ့ပေးတာကွာလို့မင်းကလူပညာကိုဗန်းပြပြီးယူရလဲမဟုတ်ဘူးလို့မရဘူးဒါကသူ့ရဲ့ဖြူတဲ့စိတ်ကိုကျွန်တော်ပြောနေတာနော်ကျန်တာတွေကိုပြောတာမဟုတ်ဘူးအဲ့လိုမျိုးဖြူတဲ့သူတွေနှစ်ယောက်ကြားမှာတော့မငွေမပတ်တဲ့လူတော်မှတတ်ဝင်ရှူပြီးတော့ကျွန်တော်ကကျွန်တော်တငယ်ချင်းကဟိုငွေလဲပံ့ပိုးလို့မလွယ်ဘူးအဲအဲ့လိုဆိုတော့ကျွန်တော်ရှူဝဲလေးတွေလက်ခံတာတငယ်ချင်းမင်းငါနဲ့လိုက်ခဲ့အောင်ငါတချင်းနေရေးပေးတာမင်းမဟာငါမင်းကြောင့်အောင်မြင်တာပါကွာမင်းကောင်ဂီတာတီးပေးချစ်တဲ့တချင်းလေးကျွန်တော်ပြင်မနာမှာကျွန်တော်ပထမအဆုံးပဲကျွန်တော်တဟာအောင်နဲ့ပဲဆိုတာတငယ်ချင်းကတီးပေးတာကျွန်တော်ကဆိုတာကျွန်တော်ချစ်တဲ့တချင်းလေးကိုရေးတာတူပါခင်ဗျာကျွန်တော်အဲ့လိုလုပ်တာအဲ့ကြတော့မဖြူဖြူကြော်သိန်းတို့ဟွာရတနာမိုင်းတို့ကျွန်တော်တို့ဟွာကိုကြီးဘိုးဖြူတို့မချောစုခင်တို့အဲ့လိုအဲ့လိုစုံမဲ့ဆိုတော်နေအဲ့ကြတော့တဟအောင်ရေးတာကောင်းတဲ့ကြောင်ရတနာမိုင်းလေးကတဟအောင်ဆိုတချင်းလေးကိုကြီးညီမလေးကိုလည်းတပုတ်တော့ရေးပြပါအောင်ဒီလိုမာတယ်ဒါတို့ချင်းချင်းတချင်းလေးပေးဖြစ်မပေးဖြစ်နဲ့အောင်မြင်ချင်းမအောင်မြင်ချင်းတပိုင်းပါတော့သူ့တို့လင့်ရတယ်လေကျွန်တော်ကဟိုငွေပေးလို့မရတဲ့သူကျွန်တော်မြေတားပဲပေးလို့ရတယ်ကျွန်တော်နဲ့တူတူကျွန်တော်တို့တူတူအဲ့လိုမျိုးလက်တွဲလို့ရတယ်အဲ့မှာနောက်မှာကျွန်တော်ကအဲ့လိုပွဲတွေဆိုရင်လည်းကျွန်တော်တငယ်ချင်းကပွဲတိုင်းမလိုက်ဖြစ်ဘူးပေါ့နော်ကျွန်တော်တို့လုံးရုံမှာလည်းသူကနေတော့ကျွန်တော်တငယ်ချင်းစီမှာကျွန်တော်တချင်းနေအောင်မြင်တော့လာတယ်ဆိုဒီဆိုချင်တဲ့သူတွေအများကြီးလာရင်လည်းဘာဖြစ်လာလဲဆိုတော့ကျွန်တော်နဲ့ယဉ်နေတဲ့သူရောကျွန်တော်နဲ့မယဉ်နေတဲ့တသက်ဂီတနယ်ပယ်ကလူရောမနှောခုမင်းအောင်မြင်နေတာမင်းကိုဘာလဲကြည့်တော့မင်းကြောင့်အောင်မြင်တာမင်းသာရေးမပင်အဲ့ကောင်မအောင်မြင်ဘူးဟောတဟအောင်ဘာကြတော့အဲ့လိုပြောပြန်ရေပေါ့ဗျို့တဟအောင်ကပုထုဇဉ်လူသားလေဗျာရမ်းတာလည်းမဟုတ်ဘူးလေဘယ်လိုတော့တောင့်ခံနိုင်မှာတော့အဲ့ကြတော့အင်းဒီကောင်ကဒီလိုမျိုးလားမသိဘူးလို့သူ့ရှင်ထဲမှာနင်းနေများတော့ဂိမ့်သွားမှာပေါ့ဒါမဲ့ तू ကျွန်တော်တငယ်ချင်းချိန်မရွေးတချင်းတို့ချက်ချင်းပေးတာအခုလပိုင်းလာသွားမှာချက်ချင်းမျက်နှာတစ်ချက်မပြတ်ဘူးသူ့ရှင်ထဲမှာခမစင်းသားကြည့်ဟိုတူတူကိုကိုဒီနှဲ့ထားတယ်နှဲ့ထားတယ်ကြောက်တန်ကြောက်ခဲတော့ဘယ်ခံနိုင်မှာတော့ရှင်ထဲမှာတော့နင်းနေများတော့ဟိုငါတငယ်ချင်းကအောင်လာအောင်မင်းနဲ့ငါပစ်ထားတယ်လို့နင်းနေတော့ကိန်းလာနိုင်တယ်လीကိန်းလာနိုင်တဲ့ခါကျတော့တွန်းမှများနှဲ့ပါများတော့ပျက်စီးလာတဲ့ခါကျစိတ်ကကိုတငယ်ချင်းပေါ်မှာညှို့ညင်လာနိုင်တယ်လीအဲ့ခါကျတော့တဖြည်းဖြည်းတဟအောင်နဲ့ကျွန်တော်နဲ့ကဘာမဆိုင်ညာမဆိုင်နဲ့ဗျာအေးမခေါ်မပြောလေးနေပုံစံမျိုးစိမ့်လာတာဗျအဲ့လိုမျိုးနဲ့ဆိုတော့ကျွန်တော်တို့ဆရာတွင်းလာပါကိုဖူးကမင်းတို့နှစ်ယောက်တော့ငါတစ်ခါလဲပြောထားမယ်အောင်မြင်မှုကြောင့်နှစ်ယောက်လုံးပျက်စီးတော့မင်းတို့နှစ်ယောက်လုံးငါထိုးမှာအဲ့လိုပြောတာအေးဘယ်လိုလူချားဝင်ဖြတ်ဖြတ်မပြတ်နဲ့ရှေ့မှာရှေ့တောင်နားမြရရှိတယ်နော်တေးရင်နဲ့တေးဆိုနဲ့ခွာကွဲလို့နှစ်ယောက်လုံးနာမည်ပြတ်တယ်နှစ်ယောက်လုံးအောင်မြင်မှုချက်ချင်းပြတ်သွားတယ်မင်းတို့နှစ်ယောက်ဘယ်သူတွေဘယ်တော့ဖြတ်ဖြတ်မပြတ်နဲ့နှစ်ခါနှစ်ယောက်လုံးကိုဖုံးဆက်ပြောတာအရန်တော်တယ်ကျွန်တော်ဆရာကိုဖူးကအဲ့မှာကျွန်တော်သတိထားမိလာတယ်ကာအောင်ကသူ့ဝါသနာဦးလေတချင်းထုတ်ချင်ပါပဲလေကျွန်တော်ကဟိုအဲ့လိုလုံးမယ်ဆိုရင်သူ့မာနကိုထိမှကြောက်တော့သူ့ကိုစကားဆပြောတာခက်ဆုံးပဲဗျာအဲ့ကြကျွန်တော်လည်းမပါနဲ့ဘူးတကယ်တမ်းဆိုတွယ်ဝိုင်တော့နီးနဲ့ဘယ်လိုလုပ်ပေးရမလဲဒါလေးကျွန်တော်အောင်မြင်ခါစပွဲတွေလိုက်ဆုံနေတဲ့အချိန်မှာကျွန်တော်လစ်သွားလိုက်တယ်လစ်ဟင်းလေးမှာတခြားလူကသူ့ပေါ်မှာအများကြီးပံ့ပိုးလို့ရတယ်အဲ့ဒီအချိန်မှာကျွန်တော်တငယ်ချင်းကိုကျွန်တော်ပြစ်ထားတယ်လို့သူ့ရင်မှာခံစားမိရင်ခံစားမိနိုင်တယ်လေအဲ့ကြတော့မှကျွန်တော်သတိဝင်လာတယ်တငယ်ချင်းတခါတည်းဟာရင်ထဲမှာမင်းငါ့ကိုမကြိုက်တာရှင်ဖေးဖို့ဒီမရှိနဲ့ဘေးလူသွေးခွဲလို့ရတယ်မင်းငါ့ကိုထိုးစရာရှင်လက်သီးနဲ့လာထိုးတယ်ပြောစရာရှင်ပဒတ်နဲ့လာပြောတယ်ငါလည်းမင်းကိုထိုးစရာရှင်လက်သီးနဲ့လာထိုးမှာနော်ငါ့ကိုရွက်ရည်တာလည်းမလုပ်နဲ့မင်းကိုလည်းငါမရွက်ရည်ဘူးပြီးရင်မင်းနဲ့ငါနဲ့အဲ့လိုပြောရမယ့်ကောင်နေမဟုတ်ဘူးနော်တခါတည်းပြောတာမင်းနဲ့ငါနဲ့မပြေလဲငါဆိုရတဲ့တခြင်းမင်းရောင်းလို့မရဘူးမင်းရည်တာတဲ့တခြင်းငါရောင်းလို့မရဘူးအဲ့ကြမင်းနဲ့ငါနဲ့နှစ်ယောက်လုံးအချိုးပြက်စီမှာဒီနေ့ရစပါမင်းမကြိုက်တာငါ့ကိုပြောငါမကြိုက်တာမင်းကိုပြောမယ်တို့နှစ်ယောက်သွေးစီမာရမှာတငယ်ချင်းရေးဆိုယနေ့ဒီကျွန်တော်နှစ်ယောက်မှာပြည့်စီတော့ညံပါလို့အဖဖကတိုက်တာသူ့ဝေါ်ကျွန်တော်ဝေါ်တိုက်တာဒါထုတတိထားစရာပါလို့အောင်မြင်လိုက်ထုကိူးဆိုင်ပါလို့ပြောချင်ပါတယ်ခင်ဗျာ